ချမ်းပြည်နယ်တောင်ပိုင်းပိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုပုံးမြို့နယ်မှာဒေသအသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနကအသေးစားစက်မှုလက်မှုလုပ်ငန်းများထွန်းကားလာစေရန်နဲ့နိုင်ငံစီးပွားဖွံ့ဖြိုးတိုးတက်မှုကိုအထောက်အကူပြုစေရန်ရည်ရွယ်ပြီးတော့ဖွင့်လှစ်တဲ့အသေးစားကုန်ထုတ်လုပ်ငန်းများဖန်တီးပေးနိုင်ရေးနဲ့ကျေးလက်နေမိသားစုဝင်ငွေတိုးရေးစီမံကိန်းစက်ကျုပ်နည်းပညာမွမ်းမံတင်နန်းဆင်းပွဲကိုနိုဝင်ဘာလ5ရက်နေ့ညနေ 3:00 အချိန်ကဒေသအဆင့်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရုံးရှိလူထုအခြေပြုဘူဌာန Community Center ခန်းမမှာကျင်းပပါတယ်။အဲ့ဒီတင်နန်းဆင်းပွဲမှာပိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသအသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနကဦးစီးရာရှိဦးညညီအောင်ကတင်နန်းဆင်းအမှာစကားပြောကြားပါတယ်။အဲ့ဒီနောက်တက်ရောက်လာကြတဲ့တာဝန်ရှိသူများကတင်နန်းမှထွက်ရှိတဲ့ကုန်ချောပစ္စည်းများတင်နန်းစင်းလက်မှတ်များနဲ့ထူးချွန်တင်နန်းသူ5ဦးကိုသတ်မှတ်ချက်များနဲ့အညီရွေးချယ်ပြီးတော့လုပ်ငန်းထူထောင်ရန်လိုအပ်တဲ့ဒေတာဖွံ့ဖြိုးရေးလုပ်ငန်းတုံးပစ္စည်းတွေကိုတင်နန်းသူများလက်ဝယ်တို့ပေးအပ်ပါတယ်။အဲ့ဒီမွန်းမံဆက်ချုပ်နည်းပညာတင်နန်းကိုအောက်တိုဘာလ14ရက်နေ့မှ28ရက်နေ့အထိ15ရက်တာဖွင့်လှစ်ပေးခဲ့တာဖြစ်တယ်လို့ဒေတာအသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနကသိရှိရပါတယ်။ဒီတဲ့င်းကိုတော့ပို့ဒေတာပြန်ဆက်ကပြေးပို့ထားတာဖြစ်ပါတယ်။